ကူးစက်တက်တဲ့အာဖရိကဝတ်တုတ်ကွေးထိန်းချုပ်ရေးကိုဦးစားပေးကိစ္စဖြစ်လို့ဆောင်မှုအာရှဆိုရဖွဲ့တွေကိုကုလသမဂ္ဂစာနယ်ရေးခါအေဂျင်စီကတိုက်တွန်းခဲ့စဉ်တရုတ်နဲ့ဗီယက်နမ်ကဝက်ကောက်ရီတန်းတဲ့ချီကိုတုတ်တင်ခဲ့ပါတယ်။ဝတ်တုတ်ကွေးယောဂကူးစက်မှုဟာလာအိုကိုပြန်နှံ့လာပြီလို့ကုလသမဂ္ဂစာနယ်ရေးခါနဲ့စိုက်ပျိုးမွေးမြူရေးအဖွဲ့ FAO ကကြေညာချက်ထုတ်ပြန်မှုနဲ့အတူဒါဟာတမိုင်းတခြားမှာအကြီးမားဆုံးတရိတ်ဆန်ယောဂကူးစက်ပြန်ပွားမှုဖြစ်တယ်လို့ပညာရှင်တချို့ကပြောကြားခဲ့ပါတယ်။ ပြီးခဲ့တဲ့နှစ်ဩဂတ်ကတရုတ်မှာဝတ်တုတ်ကွေးစတင်ဖြစ်ပွားခဲ့ပြီးတဲ့နောက်ဒေတာတွေမှာဝက်ကောင်ကြီးပေါင်း300,000ခန့်စာမှာဖော်ပြခဲ့ပါတယ်။ဖီယက်နဲ့ဟာဝတ်တုတ်ကွေးကူးစက်မှုအစိုးရဆုံးဖြစ်ပွားခဲ့ပြီးဝက်ကောင်ကြီးတက်တက်သမသက်တမ်းကျော်တုတ်တင်ခဲ့ရတယ်လို့အစိုးရခန့်စာမှာဖော်ပြခဲ့ပါတယ်။ဒီကိန်းကနန်တွေဟာဝတ်တုတ်ကွေးကူးစက်ပြန်ပွားမှုဖြစ်ပွားတဲ့န
ပထမဆုံးဝက်တိုကွေကူးစက်မှုကိုသတင်းထုတ်ပြန်ခဲ့ပြီးတဲ့နောက်ဟောင်ကောင်၊ထိုင်ဝမ်၊မြောက်ကိုရီးယား၊ကမ်ဘောဒီးယားနဲ့မွန်ဂိုလီးယားတို့မှလည်းကူးစက်ပြန့်ပွားမှုအနည်းချင်းဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။အာဖရိကဝက်တိုကွေဟာလူကိုအနေနဲ့မပြုတ်နိုင်ပေမဲ့လည်းဝက်တွေမှာတော့အလွယ်တကူကူးစက်ပြီးသေဆုံးမှုဖြစ်တဲ့အပြင်ကူးသမဲ့ဆေးမရှိသေးဘူးလို့သိရပါတယ်။